ဗုဇံမောဘုဒ္ဓတမေဆောပြေတခိန်အာဘုဇံဘုဆောရချင်းဓိမဟာတိသဝန္တော်ရှင်မေါကလံဒုကေတတကူကြည်ချင်းနဲ့ပြေဇုံးတော်မူပံဘေဤဓမ္မတမလေတံဖုလေတံနိဗ္ဗန်ပရိယဥဆောတဆေပံတောတရားတော်မြတ်အာဘုဇံဘုဆောရချင်းဓိမာပညာဝန္တော်ရှင်တာရိပုဒ္ဓရာမထေကေတုပညာကြည်ချင်းနဲ့ပြေဇုံးတော်မူပံဘေဤ တင်္ဂန္တဗရမတ္တတင်္ဂသမုရိတင်္ဂတင်္ဂရောမြအပေါင်းအားဥသံမှုဆောရာချင်းဒီမာဘောကဝန္တောဇောတိကသာသောတရေကြီးလေးဥက္ကတဆီဆိုင်ကြီးချင်းပြေစုံတော်မူပါပေ၏မာတိစဝန္တမဟာပညာဝန္တမဟာဘောကဝန္တဖြစ်တော်မူသောဘယမျက်ဆောင်ယရဏတရားမျက်ဆောင်ယရဏတင်္ဂမြတ်ဆောင်ယရဏဥစွာကုံသောယရဏမြတ်တုံမာရောအာ ရာယောဇုလေဆောင်မိုး၍ရှိခိုးဘုသော့ဖွုံညောင်းမွှော့ကရောင်းလိုက်တံ့ရသောပုသဝန္တပဏမကုတုကံစေတနာတရဏဂေါဒေါမမနေတကောငါပါသောတိရကိုသောတိလက်တန်သောတိရကုတုကံစေတနာအောဇလတန်တော်တရားတော်ကိုမတန်းကြသောဓမ္မဒနာကုတုကံစေတနာနေသိဉ္စံယဆတရားတော်ကိုချင်းချံကျိုးသောပေါ်မြအားထောက်ကြသောဘာဝနာမယကုတုကံစေတနာ ဤစေရနာပေါင်းစုမြောက်ကောင်းမှုတွေကြောင့်တရားနာပြိမ့်တာပေါင်းသင်္ໂດကောင်းလို့ဒီဤဤဤချိန်ကာမသံရွေ नै ဗံရောက်ဒီဘဝတိုင်းအောင်ဘေကတန်ရံခန်တန်အန္တရခန်တန်ချောင်းချမ်းခန်တန်တို့မှခန်ခန်တန်ကလို့ဉိမ့်ပြိလျင်မိမီးရဲ့တဏ္ဍာမဖြစ်ပြီးတော့အကုဒုတရားများကိုပဲခြင်းကကြိုးစားအားထုတ်ကြရခြင်းမဖြစ်ဘောသေးတော့အကုဒုတရားများကိုမဖြစ်အောင်ကြိုးစားအားထုတ်ကြရခြင်း အဖြစ်ဗောဓိသောရဏာတိရပါတော်ကုသိုလ်ကောင်းမှုများကိုပြအောင်ကြိုးစားအားထုတ်ကြရခြင်းတိပိသောရဏာတိရပါတော်ကုသိုလ်ကောင်းမှုများကိုလည်းပဲဖန်ပန်ဝါမြောက်စွာအားထုတ်ကြရခြင်းဒီဟုတော့ဓမ္မပရံလုံလတရားလေးပါးနှင့်ပြည့်စုံပြီလည်းရန်လေးရအဘဲတုံးသွေတော့က9ရံတူမကမှုပဲခြန္တာပေါင်းတို့တွင်ခြန္တာသုံးပြည့်တော်မြတ်တကာတို့တွင်မြတ်ဆုံးပြည့်တော်မဘုံနိဗ္ဗာန်ကိုလွယ်ကူသောအကျင့်လှမြန်သောတိညာဉ်တို့ဖြင့် ကြ <onents> ာလ <laughs> well, we ွယ an ်သ no ောတွင်မြေမောက်ပြွလွယ်နိုင်ကြသည့်ဖြစ်စေအရှင်ဖေရားပေးတဲ့ဆုနဲ့ပြေစုံရပါလို့အရှင်ဖေရားဒါတုဒါတုဒါတုပါစေမြန်မာဗန္ဒီတန္တာရတန္တာရဝတ္တဒုက္ခတော်ဝတ္တဒုက္ခတော်မောစနာထာယမောစနာထာယ ဣတရဏေနတဟတိတရဏေနတဟဉ္စတိလံဉ္စတိလံ तमारीया မ तमारीया မအရှင်မြတ်ဖေယအရှင်မြတ်ဖေယတပိတော်မြာတိတပိတော်မြာတိဩနာတေယဩနာတေယ

တံဃာအားဖြင့်တရဏဂုံတရဏဂုံ၃ပါးနှင့်တကွ၃ပါးနှစ်တကွအင်္ဂါ၅ပါးနှင့်အင်္ဂါ၅ပါးနှစ်ပြေဆောင်တော်ပြေဆောင်တော်ဒီလာတော်မြတ်ကိုဒီနာတော်မြတ်ကိုတင့်တုံခံယူ and don't can you saw diba yi saw Sa diba yi achin mya bhaya achin mya bhaya di tarani nataha tin sati lan dhaman darukha katawa apama dina dhamma detha ama pandiba achin bhaya sakoe ye khona la bai ၂၀၂၁ခုနှစ်၆ကြိမ်မြောက်အွန်လိုင်းတရားစခန်၌တရားအလို့ဘွားများအထောက်ရနေကြခုံသောယောဂီတူရွန်ဆင်ပေါင်းတို့အာလဲကူမြို့နယ်ပြည်ပဆိုင်ရာဘောရီအင်းရင်းရိတ်တာဆရာတော်အရှင်ကိလန္တဓမ္မဒါနပြုလို့ဒီတရားတော်ကမရဏတတိဘာဝနာတရားဒီတနာရုံ ထ यान တကင်ကအဘိညာတော့မှာဟောကြားထားလိုက်တာကတဗိတ္တတာမရဏဓမ္မတဲ့မရဏဓမ္မအနဒီတာတဲ့မရဏပရိယောဒနာတဲ့အဘိညာံပစ္ဆဝကိတ္တပံတဲ့အဘိညာတော့မှာဟောကြားထားလိုက်တဗိတ္တတာ တတဝါမှန်သည်များတို့သည်တဘိတ္တတာအလုံးစုံသောတတဝါတို့သည်မရဏဓမ္မတေယချင်းသဘောတရားရှိကြပါဘေကုံဤလူပြီးမှရှိတဲ့လူတတဝါရဲ့အာလုံနဲ့ပြီးမှရှိတဲ့နတ်တတဝါရဲ့အာလုံေမးပြီးမှရှိတဲ့ေမးတတဝါရဲ့အာလုံဘယ်လေးဘုံမှာကြီးတဲ့တတဝါရဲ့အာလုံသုံးတရဘုံမှာနေကြတဲ့တတဝါရဲ့အာလုံဟာတဲ့ဘ රු မအမဲမနေရ တနေ့ကြတော့သိရမှာဖြစ်တယ်မရဏဓမ္မတေယကျင်သဘောတရားရှိကြပါပေကုံဤမရဏဓမ္မနဲ့တေယကျင်သဘောတရားကိုအနာဒီတာတဲ့မလွန်ဆန်းနိုင်ကြကုန်မလွန်မြောက်နိုင်ကြကုန်နဲ့တကူကြီးပြလာပါတယ်ဆိုတော့ဘုရားဣတိစိကဗုဒ္ဓဣ ယ ahanan ေယဟန္တာရေအရိပုဂ္ဂိုလ်တွေတောင်မှတိရနိဗ္ဗာန်ဆံသွာကြနေတာပုရုษရှင်ပုဂ္ဂိုလ်တွေလည်းပဲအနှင်းနဲ့အမြန်းဒေယမှာပဲဖြစ်တယ်ဒေဂျိနိယံကိုမလွန်းဆန်းနိုင်မှုဖြစ်တယ်မရဏပရိယောဒနာဒေယချင်းလည်းအပိုင်းချမ်းရှိကုန်ဤဤတေအပိုင်းနာမပြတ် ပိဿဝကိတ္တပံနဲ့ဆင်ကျင်အဆင်ကျင်ထိုက်တယ်တဲ့။ဝါပွားမြအပွားမြထိုက်တယ်တဲ့။အဘိနံပိဿဝကိတ္တပံကိုထောက်သွွအာဖြင့်တေခြင်းတရားကိုတို့ရုံကြီးရေယနေ့ပွားများရမှာကာဣရိယာပုတ်၄ပါးလုံးပွားများရမှာဖြစ်တယ်ဣရိယာပုတ်၄ပါးလုံးပွားများရမှာဖြစ်တယ် တယ်လို့ဗောမျာရမနုံဆောတော့ကိုရှိလူတွေတိရိတ္တဆိုင်နေတိတံနေအာယုံပြုရံကုန်လုံးကိုပြောတော့ခြေဝေတုတ်တံထေဝင်တုတ်တံအာရမជីစုတုတ်တံမှာလူတွေများသောတိနေရန်ကိုအာယုံပြုအာရမအာရတွေကိုအာယုံပြုပြလိုက်တဲ့ခါရောက်တော့အာရမခတ်သိမ်းသောတရဝါတို့သည်တဖွဲပွဲတေနေကြတယ်လို့ အားမံ ng ာလည်းပဲတရားအုံးမှာပါတကားတရားကြည့်သည်တရားကြည့်သည်အရာပွားပြန်ပြောပြတော့ခသိန်းတော်တရဝါတို့သည်တပွဲပွဲဒေနေကြတယ်လို့ကိုကိုကိုပလက်လန်ဒေနေတဲ့ပုံအာယုံပြု ng ာလည်းပဲတရားအုံးမှာပါတကားတရားကြည့်သည်တရားကြည့်သည်တရားကြည့်သည် အရာကိုဧရိယာပုတ်လေးပါလုံးပွားတေကျင်းတရားကိုပွားအရင်မှာတေကျင်းတရားကိုပွားများလိုက်တဲ့အတွက်ကြောင့်အထုပ်လိုက်တဲ့အတွက်ကြောင့်ဘယ်လိုအကျိုးတွေရတော့ဆိုတော့ဘိယတကင်ကမဟာဝနိဿဂုံတန်ကြီးအကြောင်းဟောကြားထားလိုက်တယ်။တေကျင်းတရားကိုပွားများလိုက်တဲ့အတွက်ကြောင့်အကျိုးရသွားလိုက်တဲ့ ကောင်းချိုးရတော်လိုက်တဲ့မဟာဝိနိဿကုံတွေကြီးဆိုတာရှိဘုရားလက်ထက်တော်တုန်းကမဟာဝိနိဿကုံတွေကြီးကဗ ారణ ဒိမြို့ကနေပြီးတော့သာဝတိမြို့ကိုកုံยောင်းကုံဝဲလာတယ်ကုံยောင်းကုံဝဲလာတဲ့ကုံยောင်းကုံဝဲလာတော့အဲဒီမှာ သူရဲ့ဂုံပစ္စည်းတွေကခြံတဲ့တော့ရောင်းမထွက်ဘူးရှင်နေခေလို့ပြောတော့အာရိမဟံဒီကိုဗစ် -19 နေဖြစ်နေလို့မို့ဂုံတွေခြံတဲ့တော့ရောင်းမချရဘူးစင်မပြေဘူးဝယ်သူတွေမလာဘူးအာရိမဟံပို့ရမယ့်နေရာတွေမပို့ရဘူးဂုံတွေပုံနေလိုက်တယ်အာရိမဟံမဟာဝနိဿ ကုံတွေကြီး啊ငားရဲ့ကုံတွေကထင်သလောက်ยาวมะฉလို့အစမပြေပါလားငားဒီမျိုးမှဒီကုံပစ္စည်းတွေยาวထွက်ဖို့ရန်အတွက်ငားတနေ့လောက်နေရအောင်မယ်เน่တူတယ်ဆုတ်ပြီးတော့အရင်မှစိတ်ကူးပြီးတော့ကုံပစ္စည်းတွေยาวနေလိုက်တယ်ကုံပစ္စည်းတွေยาวနေလိုက်တဲ့အချိန်မှာတနေ့သောအခါမှာ ဘုရားမြတ်ဗျာဒခင်နဲ့신အာနန္ဒာတို့နောက်လိုက်တန်္ကြရော်တွေနဲ့တာဝတိံမျိုးတဲ့စွန်ကန်ကြောင်လာလိုက်တယ်။စွန်ကန်ကြောင်လာလိုက်တဲ့အချိန်မှာဘုရားတခင်ကအာနန္ဒာကိုပြောတယ်ချက်တာအာနန္ဒာတဲ့တင်ဒီကုံတွေကြီးကိုမမြင်ဘူးလားတဲ့ဒီကုံတွေကြီးကမိမိရဲ့အတက်အံတွေကိုမတိပဲနဲ့ တန်တဲ့ဘလုံအိမြောက်မှာသူ့ရဲ့ကုံပစ္စည်းတွေရောင်းမဲ့ဆုပ်ပရရည်ရွတ်ချက်နဲ့နေနေလိုက်တာတဲ့ဒီကုံတွေကြီးဟာခွန်ရဲမြောက်တော့နေမှာတဲ့ခွန်ရဲမြောက်လင်းတဲ့အားဒီမှာဗေမဲနောက်ကိုကောက်ကောက်ပအောင်လိုက်ရတော့မယ်လို့ဘုရားတက္ကင်ကခေါ်လိုက်တယ်ဘုရားတက္ကင်ကခေါ်လိုက်တာကအိစေဝကိစ္စံ မာတ္တပံတဲ့ကောစင်ညာမရဏံတုဝေနာဟိနောတင်ကရံဒေနမဟာဒေနေနမិဆုနာတဲ့အိစေဝံယနေပင်လေရင်တဲ့ကိစ္ဆံပြုပွဲကိစ္ဆံဟူသမယကိုတဲ့အာတ္တပံပြုရာဤတဲ့ဟောတရားအာထုတ်မယ်ဆိုလို့ချင်းယနေပင်လေရင်အာထုတ်ဒါနာပြုမယ်ဆိုလို့ချင်းယနေပင်ပြု တိလံသောတွင်မှဆုလို့ရှိရင်ယနေ့ပဲတိလံသောတိအရင်မှကောဘယ်မိတော်သူသည်သူဝေနိဗ္ဗာန်တပတ်တရရရနိုင်မ ரண ံသေးခြင်းကိုသိညာသိနိုင်ပါအာနေတဲ့ဘုรูမမသိနိုင်ဘူးယနေ့ဒီမလားမသိနဲ့ဖြန်ဒီမလားမသိဘယ်သူမှမသိဘူးမာနိဗ္ဗာန်တည်မှုရှင်မှုနှဖျာဘယ်သူမသိသရီရှိပါတဲ့ဩ အရင်မှာနဗ္ဗင်္ဂငါသည်မလံမရှိဘူးဘဒုမမသိဘူးဘဒုမမသိဘူးဖြစ်တယ်။ဇေနိတယအချိုးအာထောက်ပါဒေမိရဲ့ချင်းချင်းမရှိပါ။ဖယသကံကပြောလိုက်တာကမဟာတေနေနညာသောစਿੱทธิရှိသောတေနမေစုနာထိုတေမင်းနဲ့နော်ငါတို့ဟာတင်ကရံအချင်းချက်သည်နဟိအဋ္ဌိမရှိသည်တာဒီတဲ့။ညာသောစਿੱทธิရှိသောတဲ့။ အော်အချိန်မရွေးထိန်နိုင်တယ်တဲ့။ဩဃာကြီးမှန်ချိန်လိုက်တဲ့အခါမှာ၊ရှင်နေခေမှန်ချိန်လိုက်တဲ့အခါမှာအရင်မှသွားရလေလာတဲ့အခါမှာမလွတ်တာမချောင်းသွန်လို့သွားရတဲ့အခါမှာမတတ်မသွာဘူးဆိုလိုခြင်းယောဂါတွေကူးနိုင်တယ်။အော်လမ်းငယ်ပြီးတော့သွားမယ်ဆိုလိုခြင်းယင်ဆိုင်ကြရီကားတွေတိုက်နိုင်တယ်။အော်အစံတော့တဲ့ မတဲရာရနေကန်စားမယ်ဆိုလို့ရှိရင်လည်းပေးနိုင်တဲ့မဟာသေးသေးနာများသောစਿੱทธิရှိတော်တဲ့တေဖို့ရာတွေကအများကြီးရှိတာပဲကိုနေတက်ထိုင်တတ်ဖို့ပဲအရေးကြီးတာပဲဖြစ်တဲ့တဲ့တယောက်နဲ့တယောက်တောင်ပဲမျိုးသွားမယ်ပဲနေကန်သွားမယ်ပဲရဲ့သွားမယ် ဟာဘယ်ကြောင်းသွားမယ်ဘယ်နေဘယ်ရဲ့ဗန္နာဤသွားမယ်ချိမ့်ချက်လုံလို့ရတာတဲ့ဒေမင်းရောက်တော့ချိမ့်ချက်လုံလို့မရဘူးတဲ့ဟာအသက်60ပြည့်မှာဒေမင်းရဲ့ခေါ်တမ်းမှာအာရိမံဒေမင်းကိုအာရိမံကာရစီပြေးပါမယ်လက်ထိုးလို့လွယ်မရ။ဟောတိုက်တလုံးပြေးပါမယ်လက်ထိုးလို့လွယ်မရ။အာရိမအဲ့ဒီခင်ရောက်တော့ အာရမမဟာဒေနေနာမြာတော်စစ်သည်ရှိတော်တေနမိဆုနာထိုတေမင်းနေတော့ငါတို့အာတင်ကရံအခဏိရဲ့အချင်းချက်ဒီနာဟိမရှိသည်တာဒီတဲ့အာရာကြောင့်မို့နက်ပြန်တေမှုရှင်မှုနက်ပြန်ဘယ်သူမတိတရိရှိပါတဲ့ယနေ့တရားချုံးအထောက်ပါတဲ့တေမိရဲ့ချင်းချက်မရှိပါတဲ့ဒီလိုနဲ့ဗျာတခင်က တရားဟောကြားလိုက်တယ်တရားဟောကြားလိုက်တဲ့အခါမှာအားဒီမှာဆုံခံရင်းနေတရားဟောလိုက်တော့အားဒီမှာရှင်အာနန္ဒာကဂုံတွေကြီးဂျိုးမဲဒေမံတနာပါတယ်အားဒီမှာနှစ်မျောပါတယ်တပီးတော့တွားပြောပါအောင်မယ်ဖယောင်းဆိုပြီးတော့လျှောက်ထမ်းပြီးတော့ဂုံတွေကြီးဆီယံလန်ခင်းကြီးကိုဆုံခံကြွလာ ဆုံးခံကြာလာလိုက်တဲ့ချိန်မှာဂုံတွေကြီးကဆွမ်းလောင်းတယ်။အားဒီမှာဆွမ်းလောင်းနေတဲ့ချိန်မှာစင်အာနန္ဒာကမေးတယ်။ဓာေကာကြီးဣမြို့မှာဘလောက်ကြာအောင်နေအောင်မှာလဲ။အားဒီမှာမေးလိုက်တယ်။မေးလိုက်တဲ့ချိန်မှာဂုံတွေကြီးက ပြန်လေပြီးတော့လျှောက်သွားလိုက်တာကအရှင်ဘုရားတပည့်တော်ဒီမျိုးမှတစ်နှစ်လောက်တော့ကြာဦးမယ်ဖရာနဲ့အရှင်ဘုရားမြင်တဲ့တိုင်းတပည့်တော်ရဲ့ဂုံတွေကထင်ထောင်ရောက်ဝတ်ဖို့ဖရာအားဒီမှာအရှင်ဘုရားမြင်တဲ့တိုင်းဒီကုံပစ္စည်းတွေရောင်းထွက်ဖို့ရန်အတွက်ဆိုလို့ရှိရင်တစ်နှစ်လောက်တော့ကြာမယ်ထင်တယ်ဖရာလို့လျှောက်ထန်းလိုက်တဲ့လျှောက်ထန်းလိုက်တဲ့အချိန်မှာဂုံတွေကြီးအသက်အန္တရာယ်ကတိနိုင်ခဲ့တယ်မြင်နိုင်ခဲ့တယ် မမေ S <S <preach ers> ့မလ so oh, ျော့နေဖို့ရန်တင့်တော်တယ်ဟုတ်တယ်လေအတဲ့အန္တရေကသိနိုင်ကြတယ်မြင်နိုင်ကြတယ်စနေခေကြီးကြ í လိုက်လေဩကောင်းနေတာပဲ၊သွားနေတာပဲအာရမခင်းยีသွားနေလိုက်တာဈေးသွားနေလိုက်တာအာရမတချို့သွားရင်းလာရင်းနဲ့ကာမပေါ်သေးအာတချို့သွားရင်းလာရင်းနဲ့လမ်းမန်သေးဩအတဲ့အန္တရေကသိနိုင်ကြတယ်မြင်နိုင်ကြတယ် မမေးမလဲရောနေဖို့ရန်တင့်တော်ရင်အရင်မှဒီလိုနဲ့ရှင်အာဏန္ဒာအငါကိုရှောက်ထွားရတဲ့အရှင်ဘုရားတပီတော်ရဲ့အတက်အန်ဒရယ်ရှိလို့လားလို့ကုံတွေကြီးကရှောက်လိုက်တဲ့အခါမှာဒါအကာကြီးတင့်အတက်အန်ဒရယ်ရှိတာပေါ့။သင်ဟာကိုနဲ့ရဲ့မြောက်တော်နေမှာတေလိုက်မယ်လို့မိုက်လိုက်တယ်။မိုက်လိုက်တဲ့အချိန်မှာကုံတွေကြီးက ออไทยแลนด์จอกย้อนม่ิတော့งาดีเตยาอုံးเหมงาดีเตยาอုံးเหมงาดีเตยาอုံးเหมเตยันจีติเตยันจีติมรณะตฏิกรรมทันโห่เรอัจฉิญฉิญบัวมะเร่เรอัจฉิญฉิญบัวมะเร่ฉะเนโยโดโยคีริไปไล่เตะละ ဣရိယာပ like. like. ုတ်လေးပါလုံးပွားများရမှဖြစ်တယ်အချိန်ချင်းပွားများရမှဖြစ်တယ်ဗိဉာန်ပစ္စဝကိတ္တပါမပြတ်ပွားများအားမှဖြစ်တယ်အဲ့ဒီလိုအချိန်ချင်းဖန်ဖန်ပွားများလိုက်တဲ့အခါမှာဣရိယာပုတ်လေးပါလုံးပွားများလိုက်တဲ့အခါမှာသံဝေဂဉာဏ်နေတဲ့တဆင့်ပြီးတဆင့်တိုးလာလိုက်တဲ့အော်သံဝေဂဉာဏ်နေဖြစ်ပေါ်လာပြီးတော့ကြာမူရှိတဲ့တဏ္ဍာရောနေ အိမ်မံမိလိုက်တဲ့간ရောက်တော့ອະນຸມົນລະນາတရားနာຈ9យ៉ាងတိုင်းတိုင်းສုံးກະတရားနာဒီချိန်မှဇနီးແລະမခင်တွဲသားແລະမခင်တွဲသမီးແລະမခင်တွဲပစ္စည်းဥစ္စာတွေແລະမခင်တွဲအပေါင်းအသင်းတွေແລະမခင်တွဲပဲ ਨੇ ငါဒီတရား ऊं မယ်တရား ऊं မယ်ဆိုလိုက်တဲ့သိချင်းတရားကိုတောင်းလိုက်ရင်ပ óa များနေလိုက်တာအဲ့ဒီလိုပ óa များအားထုတ်နေလိုက်တာဗျာန်ທခင်က ကာယကကြီးတဲ့အသိလဲမှာရှိတဲ့ယောက်ျားဟာတဲ့ဉာဏ်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတဲ့ယောက်ျားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဤအယမန္တလာနေအုံးမဲရနိဂေတိုပြောတော့ရံကုံမန္တလာနေအုံးမဲအာရိမန္တလိမန္တလာနေအုံးမဲနေဥဒုနေဥမဲဆောင်းဥဒုနေဥမဲမောဥဒုနေအုံးမဲတနည်းပတ်လုံးနေအုံးမဲဆိုတာကို မကြံစီအမကြံစီကောင်းပါဘူးတဲ့လေထုံအောင်မင်ကုံရောင်းအောင်မင်စပွားရှာအောင်မင်ပညာသင်တော့အောင်မင်အိမ်မံကလေးတွေကမကြည်သေးဘူးအိမ်မံငါမရှိရင်မဖြစ်ဘူးဆိုင်မံငါမရှိရင်မဖြစ်ဘူးကုမ္ပဏီမံငါမရှိရင်မဖြစ်ဘူးအရင်မှအရာမျိုးတွေမကြံစီအမကြံစီကောင်းပါဘူးတဲ့မိမိရဲ့အသက်အန်ဒရီဂိုတာလည်းရင် အချိန်မရွေးသေးသေ ख, းဆိုင်နိုင်တဲ့ကြံစီအားထုတ်တဲ့ဟုတ်တယ်လေစနေခကြီးမှန်ကြည့်လိုက်တဲ့ကမှာအာရိမမီမီအသက်အာရိမအချိန်မရွေးသေးနိုင်တယ်ကိုဗစ်19ပြစ်နေလိုက်တဲ့အချိန်မှာကိုကိုကိုမတေးအောင်ဆေးဝါးနဲ့ကဝေရမှန်တစ်မျိုးတတ်စားရနေတဲ့အာရိမကျင်းပြုတ်ရည်တွေနဲ့အာရိမဆောင်းရည်တွေနဲ့တောင်းအာရိယန်တစ်မျိုးအာရိမသူအာနဲ့သူအာရိမ တိတုကောနဲ့တင့်တော်မဲ့ဟာဒီကိုအောက်ရမသာမာရဏီရတစ်မျိုးနဲ့အားဒီမှာကိုကိုကိုကာွယ်ရမှာပဲဖြစ်တယ်။မိမိအတက်အန္တရာယ်တာအစဉ်အချိန်မရွေးတည်လာနိုင်တယ်၊တိဘေးဆိုက်ရောက်နိုင်တယ်။ငါမသေးကလေးမှကုတောကောင်းမှုတွေပြုလုပ်တဲ့မဆုတ်မနဲ့ပြုလုပ်တဲ့ဂျန်စီအားထုတ်တဲ့အားဒီမှာယနေ့နေပံပြုလုပ်ရန်အမှန် အကျသ်မိတ်ရတ်ြ်သမြတ်ကိုတင်လုပရော်မညီတ်အမာတပ်ပေမအာမတလုောရုးအမာပ်ဖြ်တရာ။သမင်ကိုမြင်းမက်စချင််ကိုတွင်လု်ရော်မီးတင်။မာနိမာတနောဝာနေ်စာုံပြံသ်သ်မီိတ်အာမာမောားဝာနေစာကုတွကြီးိုတ်သတ်ကကဟော်လို်တောကုကကြးတ်။ သောတာပန်တည်သွန်လိုက်တဲ့တဲ့သောတာပန်တည်သွန်လိုက်တဲ့အခါမှာဘုရားတက္ကံကတရားဟောပြီးလိုက်တဲ့အခါမှာကုံတွေကြီးကတဘိဋ္ဌံပြီးတော့ကြောင်းလိုက်ဖို့တယ်ကြောင်းလိုက်ဖို့တော့ပြန်လာလိုက်တဲ့အခါမှာအဲခေါင်းမူတဲ့ခေါင်းမူတဲ့ဆုပ်ပြီးတော့အဲ့ညာတဲ့အိတ်လိုက်တာတဲ့အဲ့ညာတဲ့အိတ်လိုက်ရင်တဲ့ မထ ారో ပဲနဲ့ဂုံတွေကြီးရသေးသွိုင်းလိုက်တယ်ဖေသွိုင်းလိုက်ပြီးတော့ဂုံတွေကြီးရတုတိတာဏ္ဍီရောက်သွိုင်းလိုက်တယ်အဲဒီမှာဒေချင်းတယံကိုပွားမြန်းလိုက်တဲ့အတွက်ကြောင့်တဲ့အာဝနိသန်ဂုံတွေကြီးဒီတော်တာပန်တီပြီးတော့ဏ္ဍီရောက်သွိုင်းပြီးတော့တုတိတာဏ္ဍီမှာဏ္ဍီစည်းစိမ်ချမ်းသာတယ်ခံစားရတယ်ဆံစားရတယ်အရာကြောင်းမို့ အော်ယောဂီတွေလေတေကျင်းတရားကိုပွားများလိုက်လို့ရှင်ရာဝနိဿကုံတွေကြီးလို့အကျိုးတွေရမှာဖြစ်တယ်အရာကိုတေကျင်းတရားကိုအနေပွားများရမှာဖြစ်တယ်ဣရိယာပုတ်လေးပါလုံးပွားများရမှာဖြစ်တယ်ခတ်တိန်သောဒရဝါတို့တပွဲပွဲတေနေကြတယ်လို့မာလည်းပဲတရားဩမဘာတကာတရားဩမဘာတကာ တရားဥမ္မာပါတကာတရားကြည်တိတရားကြည်တိဆိုပြီးတော့အဲ့ရာပွားတရားကတော့တလောက်ပါပဲဤတရားတော့ကိုနာချမ်းရလိုက်တဲ့ဓမ္မဒုံနာကုတုကံစိရဏစောင့်ထိန်ချမ်းလိုက်တဲ့သီလံကုတုကံစိရဏကျင့်ကြံကြိုးစားပွားများအာထောက်ချမ်းလိုက်တဲ့ဘာဝနာမေယကုတုကံစိရဏဤစိရဏပေါင်းစုမြတ်ကောင်းမှုတွေကြောင့်မအိုရမနာရမသေရဥက္ကခသိန်းတို့မှခြုံငိမ့်ရဖြစ်တော့မဘုညိဘန်းကို ဝဲကူတော်အကျင့်လှမြတ်တော်တိညာဉ်တို့ဖြင့်ရှားလွယ်ရှားလွယ်မြတ်မောက်ပြွေရနိုင်ချာပါစေကုန်တည်းဒါတုဒါတုဒါတုပါရှင်ဖေသာ